အလုံးပဲမင်္ဂလာပါမြန်ခရစ်တိုကရရှိထားတဲ့ခရစ်တိုနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ် SRB တော့ကိုရုံးချုပ်ရွှေ့လာတဲ့ strike ရဲ့သတင်းနဲ့အတူ campaign တွေမှာ BTC ပါလက်ခံတော့မဲ့ Robert F Kennedy Jr. ရဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ season တင်ဆက်သူ admin ခုဖြစ်ပါတယ်ခင်ဗျာပထမတစ်ပုတ်အနေနဲ့ SRB တော့ကိုရုံးချုပ်ရွှေ့လာတဲ့ strike ရဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်US ကချီကာဂိုပြည်နယ်အခြေစိုက်ဘေးကွိုင်းပေးမန့်ကုမ္ပဏီတစ်ခုဖြစ်တဲ့ Strike ဟာသူတို့ရဲ့ရုံးချုပ်ကို SRB တော့စီရွှေ့လာပါပြီ။ဒါကြောင့် Strike ဟာနိုင်ငံပေါင်း65နိုင်ငံမှာပေးမန့်စာပစ်ပေးလာနိုင်ပြီဖြစ်ပြီးတော့ US မှာအခြေစိုက်ခဲ့ဇင်တုံးက US, El Salvador နဲ့ Argentina တို့မှသာ Strike Mobile App လုံးလို့ရခဲ့တာပါ။ Strike ဟာ US မှာအခြေစိုက်ခဲ့ဇင်တုံးကကန့်သတ်မှုပေါင်းစုံနဲ့ရင်ဆိုင်ခဲ့ရတာဖြစ်ပြီးUS နေရာအနှံ့အပြားမှာတောင်စာပစ်ပေးခွင့်မရခဲ့ပါဘူး။ဒါ့ပြင်အယ်ဆော်ဗီရိုနိုင်ငံမှာသမရနေရဘူးကလီကနည်းပညာလုပ်ငန်းတွေကိုအခွန်ကင်းလွတ်ခွင့်ပေးလိုက်ပြီးနောက်ပိုင်းမှာတော့ Strike ဟာအယ်ဆော်ဗီရိုကိုရွှေ့ပြောင်းအခြေစိုက်လိုက်တာဖြစ်ပြီးစာပစ်ပေးခွင့်လည်းပိုလွတ်လပ်သွားတာဖြစ်ပါတယ်။အခုလောလောဆယ်မှာတော့ Strike မှာ Bitcoin နဲ့ပဲပေးမန့်တွေလက်ခံရအောင်မှာဖြစ်ပေမဲ့နောက်ပိုင်းမှာတော့အခြား Cryptocurrency တွေကိုပါထည့်သွင်းလာဖို့ရှိနေပါတယ်။Strike ရဲ့ CEO ပြောထားတာကတော့လွန်ခဲ့တဲ့နှစ်နှစ်သုံးကကျွန်တော်တို့အနေနဲ့ SRB တော့မှရုံးချုပ်ထားပြီးတော့ payment product တွေထုတ်မယ်လို့ဆိုတော့ကလူတွေကကျွန်တော်တို့ကိုလောင်ခြင်းလောင်ခဲ့ကြမှာပါပဲဒါပေမဲ့အခုတော့ US အစိုးရနဲ့လက်ဝန်တတိရှိလာပါတယ်ဆိုတော့ coin based တော့ SEC က Gary Gensler နဲ့ခြားနေရပြီလေဆိုပြီးတော့ဆိုထားပါသေးတယ် US အစိုးရဟာ2023ခုနှစ်ကတည်းကစလို့ crypto industry ကိုတိတိတသာနှိတ်ကွလာတာကြောင့် US အခြေစိုက်ထားတဲ့ crypto company တွေဟာ US ကနေအရှုပ်ရှုပ်ထွက်ဖို့ပြင်နေကြထွက်နေကြပါပြီ။ SRB တို့ကလည်းဒီလိုအချိန်နဲ့အန်ကိုက်မှမှနေပညာလုပ်ငန်းတွေကိုအခွန်ကင်းလွတ်ခွင့်ပေးလိုက်တာကြောင့် US က crypto company တွေဟာ SRB တို့စီရောက်လာဖို့ရှိနေပါတယ်။ဆက်လက်ပြီးတော့ campaign တွေမှာ BTC ပါလက်ခံတော့မဲ့ Robert F Kennedy Jr. ရဲ့သတင်းကိုတင်ဆက်ပေးကြပါမယ်။Democratic Party ရဲ့သမ္မတလောင်းနေရာအတွက် Joe Biden နဲ့ရှင်ပြိုင်သွားမဲ့ Robert F Kennedy Jr. ဟာသူ့ရဲ့နိုင်ငံရေး campaign တွေအတွက်အလွန်ငွေလက်ခံရမှာဘေးကွင်ကိုပါလက်ခံသွားမှာဖြစ်ကြောင်းဘေးကွင်2023 conference မှာကြေညာလိုက်ပါတယ်ဒီနေ့ခေတ်မှာဘေးကွင်ရဲ့အသုံးပြုလွယ်ကူမှုနဲ့လုံနိုင်စွမ်းတွေကိုကဘာကြီးစီချပြဖို့အချိန်တန်ပြီဖြစ်ပြီးလူတွေအားလည်းလွတ်လပ်မှုဒီမိုကရေစီနဲ့ဘေးကွိုင်းတို့ရဲ့ချိတ်ဆက်နေမှုကိုသတိပြုမိကြမှာဖြစ်တာကြောင့်ဘေးကွိုင်းဟာဒီမိုကရေစီနဲ့ဗန်ဒါရေးဆိုင်ရာလွတ်လပ်မှုတို့အတွက်အမခံပေးနိုင်ကြောင်းလဲဆိုထားပါတယ်။မေလ3ရက်နေ့တုန်းကလည်းခရစ်တိုနည်းပညာတွေဟာစမ်းသစ်တင်ထွင်မှုမှာအဓိကစတဲ့မောင်းနေရာတစ်ခုဖြစ်ပြီး US အနေနဲ့ဒီနယ်ဘယ်ကိုအားပေးသွားမှာဖြစ်ကြောင်း Twitter မှာဆိုခဲ့ပါသေးတယ်။တကယ်တော့ Robert F Kennedy Jr. အနေနဲ့ဘေးကွိုင်း conference ကိုတက်ပြီးဒီကြေညာချက်ကိုထုတ်ပြောလာတာဟာတာမန်ပြည်သူတွေစီကရောခရစ်တိုနယ်ဘယ်တွင်ကမီလီယံနဲ့ချီတဲ့အလူငွေတွေနဲ့အတူမဲထောက်ခံမှုတွေကိုပါယူခြင်းလို့ရည်ရွယ်ချက်နဲ့ဖြစ်နိုင်ပါတယ်။မနစ်တုံးကဈာပြက်ရွေးကောက်ပွဲအတွင်းမှာလဲအကောက်လေး SBF က US ရွေးကောက်ခံကိုယ်စားလှယ်တွေစီကိုဒေါ်လာ40မီလီယံအထိလူနှမ်းမှုတွေရှိခဲ့ပါတယ်။ရွေးကောက်ခံအမတ်လောင်းတွေဟာရွေးကောက်ပွဲမတိုင်ခင်သာဒီလိုစကားမျိုးပြောကြတာဖြစ်ပေမဲ့လဲရွေးကောက်ပွဲပြီးသွားရင်တော့စိတ်ကူးပြောင်းသွားတတ်ကြလေရှိပါတယ်။ဟုတ်ကဲ့ပါဒါကတော့မြန်ခရစ်တိုကရရှိထားတဲ့ခရစ်တိုနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်မိတ်ဆွေတို့မှာခရစ်တိုကာရန်စီဝယ်ရောင်းလုပ်ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် 20% fee discount ရတဲ့အခုကုတ်ကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ